ကျွန်တော်တို့ရဲ့စမောရှင်ကုံမီယာကနေစေကြီးခနာတို့မျိုးနဲ့တန်ရှင်တရာလှပရေးအထူးတန်ရှင်ရေးစာမျက်နှာတင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှန်ကုံတောင်ပိုင်းခိုင်စေကြီးခနာတို့မျိုးနဲ့အတွင်းတန်ရှင်တရာလှပရေးအတွက်မျိုးနယ်စီမအုပ်ချုပ်ရေးအဖွဲ့လမ်းညွှန်မှုဖြင့်စေကြီးခနာတို့တရာအစဉ်တွင်ဧပြီလ26ရက်နေ့ပိုင်းကစူပေါင်းတန်ရှင်ရေးပြုလုပ်ကြောင်းသိရပါတယ်။အဲဒီလိုတန်ရှင်
Mune Drenshi, Seji Canado, Jodara Saint Tinkalan, Lambe Wayashi, Dipping, Tonemia, Nebimia are quotation lending. Lama bonnet, Lambe she and Mamia, they said in it. Mune Tashi Daya Labaye, Suban Sonetas out the Yabare. A two Tashi are Lame Mila de Yaneti, Dama Yakwa like Salasa Dama Pizan, Mune Sibia Otoy Mushoma the Yabare. Did they go up, weighing up people to have preparation?